င်္ဂလာပါခင်ဗျာ MCN သတင်းဌာနရဲ့ question တိုင်းစီစဉ်ကကြိုဆိုပါရဲဒီစီစဉ်ကနေနုပညာရှင်တွေကိုဖိတ်ခေါ်ပြီးသူတို့ရဲ့လက်တလောနုပညာလှူရှာမှုတွေကိုတွေ့ဆုံမေးမြန်းတင်ဆက်ပေးနေတဲ့အစီအစဉ်လည်းဖြစ်ပါတယ်ဒီကနေ့ question တိုင်းစီစဉ်ရဲ့ဖိတ်ခေါ်မှုကိုလာရောက်ဖြေကြားပေးမယ့်သူကတော့ Hip Hop တေးတန်ရှင်တေးတေးဆိုကိုစိုးရွယ်ဖြစ်ပါတယ် I see no, အဲ့ဒီဟာလေးအခုဒီလက်တလောဆိုရင်တော့အဲ့ဒါလေးရှိပါတယ်။ဟုတ်ကဲ့။ဘလို့တချင်းမျိုးစားရပါသေးတယ်ဗျာ။အာတချင်းကကျွန်တော်ဒီဟာကိုဒီ title ကိုကျွန်တော်ပေးထားတဲ့ဥစားဆိုလို့ရှင်မက်ခင်နှင်းစီ။ဟောပြီးတော့အချစ်တချင်းလေးပုတ်ပါမယ်။အာဟိုထူးကြကြဖြစ်သွားအောင်ဒီလုံးပုံစံတွေရောနောက်ဆိုထားတဲ့တချင်းဖွဲ့စည်းမှုတွေရောဆိုတဲ့ပုံစံတွေရောစားစားလေးဖန်တီးထားပါတယ်။ဟုတ်ကဲ့ပါဗျာ။အဲ့ဒါလေးရောအခုကိုယ်တိုင်ရေးရတာတခြား။ဟုတ်ကဲ့ကျွန်တော်ဒီဟိုကျွန်တော်first အားလုံးပြီးတော့ဒီနေ့မှာပါတဲ့တချင်း chorus တွေအားလုံးကျွန်တော်ကိုယ်တိုင်ရေးပါတယ်ပြီးတော့ဒီ featuring ပါတဲ့ rapper 2ယောက်3ယောက်လောက်တော့ပါမယ်လို့ကျွန်တော်ခန့်မှန်းထားတယ်အဲ့ဒီလူတွေကတော့သူတို့ရဲ့ first ဆိုသူတို့ပါသူတို့ရေးပါတယ်ဟုတ်ကဲ့အဲ့ဒါလေးကဟိုအစ်စ်တွေလားဒါမှမဟုတ်ဒီလက်ရှိလူတည်ပြီးသားတွေရလားအာလူတည်ပြီးသားတွေကတယောက်ပါမယ်ပြီးတော့ဟိုကျွန်တော်ခွေတဲမှာအများတန်းကျွန်တော်တချင်းနေဆိုရင်ကျွန်တော် album တိုင်းမှာအများတန်းပါကျွန်တော်ညီလေးညီအရင်ခြေအားဆိုကျားဆို featuring တပိုက်ပါမယ်ပြီးတော့ဇင်းဆိုရဲកောင်းလေးပေါ့เนาะလူသစ်လို့ပြောလို့ရပါတယ်သူဟာပါမယ်ပြီးတော့ Xbox ပါမယ်ဟုတ်ကဲ့ဟုတ်အဲ့တော့ကိုဒီတချင်းအခွေကိုပေါ့เนาะဘယ်တော့လောက်ထွက်ဖို့ခံမှန်းလာလဲပါကျွန်တော်ကထွက်ချင်တာတော့ December တည်းမှာထွက်ချင်တယ်ဒါပေမဲ့ဟိုအဲကေဗီများအကြောင်းအကျောင်းဟိုကြံ့ကြာများရှိခဲ့သည်ရှိတော့နောက်အကြဆုံး January တည်းမှာကျွန်တော်ခံမှန်းထားပါတယ်ဟုတ်ကဲ့ပါအဲပြီးတော့ကိုကတချင်းလဲရေးရပေါ့เนาะတချင်းလဲရေးရတချင်းလဲဆိုရဲတယ်မှာဟိုကိုရေးတဲ့တချင်းတွေကအဲ hip hop တက်တက်ပဲရေးရတာတခြားဘလိုမျိုးစားရေးလဲပေါ့เนาะကျွန်တော်တချင်းစပြီးတော့ရေးတဲ့တုန်းကဒီ hip hop ကိုပဲရေးခဲ့လို့ဆိုတော့ hip hop ပဲတန်တယ်ပေါ့เนาะနောက်ပိုင်းတော့ကျွန်တော်ဒီဟိုတခြားအမျိုးအစားဖြစ်တဲ့အမျိုးဟိုဟာဟိုဟာမျိုးပေါ့ပြောရအောင် pop တချင်းအမျိုးအစားလေးတွေနောက်ပြီးတော့ slow rock ဆန်တဲ့အမျိုးအစားလေးတွေလည်းကျွန်တော်ရေးပြပါတယ်အကိုကိုတိုင်ရောဆိုတဲ့နေရာမှာဒီဘယ်ဟာကိုအာတန်လဲပေါ့နော်ပို့ပြီးတော့ hip hop ဘက်ကိုအာတန်လာလားလို့ pop rock တွေအာတန်ဟုတ်ပါပါတော့ကျွန်တော်ဒီစပြီးတော့တချင်းလောက်ခဲ့တဲ့ကဟိုရက်ဒီလာရတာဒါ hip hop အစိုးရအနေနဲ့ဆိုတော့ဒီ hip hop ပုံစံတွေကပို့ပြီးအာတန်လာပေါ့ဒါပေမဲ့အခုနောက်ပိုင်းတော့ဒီ hip hop တချင်းတွေမှာပဲကိုတချင်းတွေမှာပဲကိုရမျိုးဒီ chorus melody လိုမျိုးအာဟိုကျွန်တော်ဆိုလာတယ်ပေါ့နော်ဆိုပြလာတယ်ဆိုတော့ဟိုအာတန်တာကတော့ hip hop ဒီအားရပို့ပြီးအာတန်တယ်သို့တော့ဂျန်တဲ့အပန်းကိုလည်းဆိုတတ်အောင်တော့လေ့ကျင့်ပြီးတော့ကိုဟာကိုခံရရလည်းဖြစ်တော့ဆိုလို့ရတယ်ပေါ့ဟုတ်ပါဘူးအဲကိုအနေနဲ့ဒီပေါ့နော်ကိုထွက်ရှိပြီးသားတချင်းနေတယ်မှာကိုကြိုက်တဲ့တချင်းဆိုရင်ဘယ်တချင်းဖြစ်မလဲကျွန်တော်တချင်းနေတယ်ကကျွန်တော်တချင်းနေတယ်ကဆိုရင်ကျွန်တော်အကြိုက်ဆုံးဘယ်ပါဆိုရင်ငရဲဆိုတဲ့တချင်းကိုကျွန်တော်အရင်ကြိုက်တယ်နောက်ပြီးတော့ဟိုကျွန်တော်ကိုဆိုင်နဲ့အတူတူဆိုရင်ဟိုက်ရှာပါကျွန်တော်ကြိုက်တယ်ပြီးတော့ဂန်နီနဲ့ဆိုရင်ဟိုမစွန့်လွတ်နိုင်သေးဘူးဆိုတဲ့တချင်းလေးကိုကျွန်တော်တော်တော်သဘောကျတယ်အမ်ရှိတော့ရှိပါသေးတယ်။ဟိုတော့ကိုသချင်းကိုကကြိုက်တာပေါ့နော်။ဟုတ်ပါဘူး။ဆိုရင်ကိုဒီတည်းရပါနော်။အကိုဆိုပြလို့ရမယ်သချင်းရှိတယ်။အချေမရှိတော့ဘူးဒီရင်ထဲမှာမချေတဲ့တော့ဘူးငါလေးနောက်တစ်ခါအချေမရှိတော့ဘူးဒီရင်ထဲမှာမဖြစ်တဲ့တော့ဘူးဒါရင်နောက်တစ်ခါအခုထွက်မဲ့အစ်စ်ထဲက chorus ဟာပါတချင်းနာမည်မက်ခင်နေစီမက်ခင်နေစီရဲ့ chorus ဟာဟုတ်ကဲ့ပါအခုဒီခွေပြီးရင်ရောဟိုဘာဆက်လုပ်ဖို့ရှိလဲပါဒီခွေပြီးရင်ကျွန်တော် solo album ထပ်ထုတ်ဖို့အစီအစဉ်ရှိရဲနောက်ပြီးတော့ဂျားထဲမှာလည်းဒီ single song နဲ့အနေနဲ့ထပ်ပြီးထွက်ဖို့ရှိရဲနောက်ပြီးတော့ကျွန်တော်တို့ family BLF အနေနဲ့လည်းဒီ family theme song တချင်းရော audio တချင်းရောပြီးတော့ဒီဟိုဟာ music video ရောကျွန်တော်တို့ထုတ်ဖို့အခု plan တွေဆွဲပြီးတော့တချင်းရ ready ဖြစ်နေပြီကျွန်တော်တို့လူတွေဟိုအားတဲ့ဒိတ်ညှိနေကြတာပေါ့နော်ဟုတ်ကဲ့ပါအခုဒီအခုပွင့်လင်းရသေးရောက်ပြီဆိုတော့အခုတို့ဒီ show ပွဲတွေပါတယ်ရောဒီရန်ကုန်မှာပဲလားဒါမှမဟုတ်နေသွားဖို့ရှိရလားအော်ကျွန်တော် January ထဲမှာတော့ကျွန်တော်မကွေးဘက်ကိုသွားဖို့ရှိပါတယ်ဟုတ်ကဲ့ပါအဲ့ဒါကတော့အခုတယောက်တည်းပဲလားโอเคအဲ့ဒါကကျွန်တော်ဟိုဆိုလိုလှူရှာမှုသဘောပဲဖြစ်ဖို့များပါတယ်ဟိုပွဲတပွဲပေါ့เนา
အဲဒီဟိုလမ်းပြီးတော့ကျွန်တော် confirm တော့ပြောထားပါတယ်ကျွန်တော်အဲ့မကွေးဘက်ကိုအဲဇန်နဝါရီတက်မှာရှိပါတယ်ဟုတ်ဟုတ်ကဲ့ပါဘူးဒီတယောက်ကို one man show တွေပါရောလုပ်ဖို့ရှိလားဗောဒီခေတ်ဒီနောက်နှစ်ပေါ့နော်2019တဲ့မှာဟုတ်အခုတော့တော့တည်းတော့ one man show ခန္ဓာတော့ကျွန်တော်မစီစဉ်ရသေးဘူးပေါ့နော်အဲဒါပေမဲ့ဟိုအဆိုတော်တိုင်းရဲ့အိမ်မက်ကတော့ဒါ one man show ဆိုတာအဆိုတော်တိုင်းအိမ်မက်ဆိုတော့ဒီအိမ်မက်ကတော့ကျွန်တော်မှလည်းအခြားအဆိုတော်တွေနီးတူရှိပါတယ်ဒါပေမဲ့အခုတည်းတော့ကျွန်တော်အဲဘယ်နေ့ဘယ်ရက်ပါလို့ plan ချတဲ့အစီအစဉ်တော့မရှိသေးဘူးပေါ့နော်ဟုတ်ဟုတ်ကဲ့ပါအဲကိုယ်အနေနဲ့ပေါ့နော်ဒီဆိုရတဲ့နေရာလို့ဘယ်ဟာကိုပို့ပြီးအာတန်လဲ hip hop တတ်တတ်ပဲလားဒါမှမဟုတ်ဘလူးဟာတွေကိုပို့ပြီးအာတန်လဲအာတန်ဆုံးဆိုလို့ရှိရင် rapping ကတော့အာတန်ဆုံးပေါ့ဟုတ်အော်ဂျန်နဲ့ music ကလည်းဟိုကြိုက်တယ်ကြိုက်တော့ဟိုဆိုဖြစ်တယ်ဆိုဖြစ်တယ်ဆိုတော့ဒါပေမဲ့အာတန်တော့ပြောပါဆိုရင်ကျွန်တော် rapping ကတော့အကြိုက်ဆုံးနဲ့အာတန်ဆုံးပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့ဒီမက်ခင်နင်းစီဆိုပြီးတော့အဲ့ဒီပေးတိုင်တယ်ပေးပြတဲ့ပုံလေးလည်းပြောပြပေးပါဟုတ်ဒီမက်ခင်နင်းစီဆိုရဲ့ title ရဲ့ idea ကတော့ကျွန်တော်တို့ဟိုချူဂျန်သူတွေပေါ်လာပြီဒီမက်ခင်နင်းစီဒီစာသားပေါ့နော်ဒီစာသားဒါကလေးဘွားကလေးကဒါကြားနေရတဲ့စာသားလေးဖြစ်တယ်နောက်ပြီးတော့ကျွန်တော်တို့ဒီရှေ့ကဟို senior ဒီအစိုးရကြီးများတော့ဒီဆရာကြီးများတော့အားလုံးကလည်းဒီဟိုရက်ဆက်တက်တဲ့မင်းကလေးတယောက်ကိုတင်စားခြင်းလို့ရှိရင်စူးအပြေးနဲ့ဟိုပြီးနေတဲ့နှင်းစီဖြစ်ပါတယ်ဆိုတော့ idea ဒီစလုံးအတုံးလုံးတွေရှိရပေါ့နောက်တစ်ချက်ကျတော့ကျွန်တော်တို့ hip hop မှာကြာရင်ကျတော့ဒီလိုမျိုးနာမည်နဲ့တခြင်းမလုပ်ဖြစ်ကြအောင်ဒီမက်ခင်နှင်းစီဆိုတဲ့ဟာမျိုးနဲ့ဒီလိုမျိုးမင်းကလေးတယောက်ကိုအသေးကွဲတဲ့ဟာမျိုးပေါ့နော်ဒီလို feeling မျိုးနဲ့မလုပ်ဖြစ်ကြအောင်မအဆက်တူလို့ခံစားရပေါ့နော်မက်ခင်နှင်းစီဆိုတဲ့စလုံးရတာဟိုဟိုနည်းနည်း ending ဖြစ်တယ်တို့တော့ဆိုရင်မက်ခင်နှင်းစီဆိုရဒီ Titan နဲ့ဒီ EB ကိုပရိသတ်တယောက်ကမြင်ဆိုရင်တချင်းနေနှောင်းပူရပရိသတ်တွေအနေနဲ့ဆိုရင်ဟာဒီဘဲကတော့ဟိုစားကြပြီဘယ်လိုစားလာလဲမသိဘူးဆိုရဟာမျိုးလာပြီအဲ့တော့အဲ့လိုမျိုးစားနေခြင်းနဲ့ဟိုကျွန်တော်အမြဲတမ်းတချင်းရေးတိုင်းလဲဟိုခက်စားစားလေးပဲရေးတယ်ပြီးတော့ဟိုတီလုံးဆိုလဲခက်စားစားလေးပဲကျွန်တော်ကြိုက်တယ်ပြီးတော့ကျွန်တော်ပရိသတ်ကိုလည်းအဲ့လိုမျိုးခက်စားစားလေးနဲ့ဟောက်စေခြင်းနဲ့ဆိုတော့ကျွန်တော်ဒီဟာမက်ခင်နှင်းစီဆိုတာရည်ရွယ်ပြီးတော့ဝေးပြတယ်ပေါ့နော်ဒီဒီလိုမျိုး antique နာမည်နဲ့ပေးခြင်းတယ်ပေါ့ပြီးတော့ဒီ EP ကိုလည်းအဲ့ heading တက်တယ်ပြီးတော့ဒီ EP တစ်ခုလုံးကလည်းဒီဟိုအချစ်တချင်းအချစ်အကြောင်းအရာနဲ့ပတ်သက်တဲ့တချင်းကြီးပဲလေးပုတ်ကျွန်တော်ထည့်ထားတယ်ဟုတ်ကဲ့ပါအဲ့မက်ခင်နင်းစီကတော့အရင်အဲ့လိုမက်ခင်နင်းစီမူပိုင်းတချင်းတွေကပုံစံမျိုးလားဒါမှမဟုတ်ကိုယ့်အကိုဒီတိုင်းအစ်စ်လားအဟိုဟာဟိုအဲ့လိုမျိုးသူများရဲ့ဒီဟိုဟာဟိုမလို့ယူတာပါညာလုံးဝမပါဘူးဟိုဒီမက်ခင်နင်းစီဆိုတာကျွန်တော်တို့ဒီစူးတီးနဲ့ပြီးနေတဲ့မင်းကလေးတယောက်ပေါ့မင်းကအစိတ်အရန်ရှိတယ်ပေါ့ဒါပါဟိုအသေးအရန်ခွဲတယ်ပေါ့မင်းကအရန်ကြောက်တယ်ပေါ့အော်ဟိုဘယ်လိုပြောရမလဲမင်းကလွမ်းမယ်လို့မထင်နဲ့ပေါ့ငါကလွမ်းဘူးပေါ့ပြီးတော့ငါမင်းစီပြန်လာမယ်လို့မပြောလဲနဲ့လားလုံးဝပြန်မလာဘာကြောင့်လဲဆိုတော့မင်းကဘယ်လိုအမျိုးစားလဲဆိုတော့ငါတိပြီးသွားပြီဆိုတဲ့ idea အဲ့ idea နဲ့ဖန်တီးထားပါတခြင်းကနောက်ထပ်ဒီတခြားသချင်းတွေကရောဘယ်လိုပုံစံမျိုးဖြစ်လဲတခြားသချင်းတွေဆိုရင်ကျွန်တော်မာဒီမှာပါမှာဟိုနောက်ထပ် title ဆိုရင်နောက်ကျောကထိုးတဲ့ဒါအဲ့နောက်ကျောကထိုးတဲ့ဒါမှာဆိုရင် featuring အနေနဲ့က KK Mo ဟာဒီ chorus melody ဆိုပြီးမယ်ဆိုထားတယ်ပြီးတော့နောက် JR ဆိုပြီးတော့စင်းအဒီကောင်လေးနှစ်ယောက်ရဲ့ KK Mo ပဲပြီးတော့သချင်းနာမည်နောက်ကျောကထိုးတဲ့ဒါအဲ့သချင်းကကြတော့ဟိုသစ္စာဖောက်ခံရတဲ့လူတစ်ယောက်ရဲ့ခံစားချက်ပေါ့အဲ့ဟာဟိုရေးထားတယ်နောက်တစ်ပုတ်အနေနဲ့ဆိုရင် you ဆိုတာတော့ကျွန်တော်ဒီဘယ်လိုပြောရမလဲအခြေချင်းသဘောပါပဲဒါပေမဲ့ဟိုတီလုံးပုံစံကတော့ကျွန်တော်အခုနောက်ပိုင်းခေစားလာတဲ့ဒီဟို metro booming ဒီ style နောက်ပြီးတော့ဒီဟိုဘယ်လိုပြောရမလဲ triplet flow အဲနဲ့အဲ့လိုမျိုးပုံစံဖန်တီးထားပါတယ်အဲနောက်တစ်ပုတ်ကအသေးပဲ radio အသေးပဲ radio ကကျွန်တော် single အနေနဲ့ထုတ်ထားတယ်သို့တော့ဒီ EP ထဲမှာဒီဟာဟိုထည့်တင်တယ်လို့ယူဆရတော့ကျွန်တော်ဒီကောင်ပြန်ပြီးရထည့်ထားတာပါနော်ဟုတ်ကဲ့ပါအဲ့အဲ့ဒါတွေကဟို audio နေနဲ့ပဲထားပါဘူးနော်။ဟောအသေးပဲ radio ကတော့ကျွန်တော်ဟာနဲ့ SD entertainment နဲ့အဲဟို music video ကိုရိုက်ထားပြပါပြီ။အဲသူတို့ on air time ကတော့ကျွန်တော်မသိရသေးဘူး။ဆိုတော့အသေးပဲ radio ကတော့ music video အနေနဲ့ကျွန်တော်တို့ဒီဟို Canal Plus channel မှာကျွန်တော်တို့ကြည့်ရမှာ။ channel ဟာတွေကတော့အခုလောလောဆယ်မှာတော့ audio ပဲ season ထားသေးတယ်။သို့တော့အာဒီဟာတော့ music video အပိုင်းကိုတော့ကျွန်တော်ဟိုထပ်ပြီးတော့ season သွားမှာပါ။ဟုတ်ကဲ့ပါဝေအားဆိုရင်ကိုယ့်ရဲ့ဒီပိတ်သက်ကိုပြောခြင်းတဲ့စကားလေးပြောပြပါကျွန်တော်ပိတ်သက်ကိုပြောခြင်းတဲ့စကားဆိုရင်ကျွန်တော်ဟိုဒီဆိုရီးဆိုပြီးတော့တချင်းဆာဆိုကလေးကဒီနေ့ဒီချိန်အထိအဲ့လိုမျိုးဆိုရီးရဲ့တချင်းတွေဆိုလို့ရှိရင်လိုက်ပြီးတော့နားထောင်နေဂယူတဆိုင်သူတို့အားပေးရဲ့ဒီပိတ်သက်တွေကိုကျွန်တော်ကျေးဇူးလေးအရန်တင်တယ်လေးလေးလေးစားပါတယ်ပြီးတော့သူတို့ရှိလို့ကြောင့်သာကျွန်တော်ဒီနေ့ဒီချိန်အထိဒီတချင်းတွေကိုရေးနေတယ်တီးနေတယ်ဆိုနေတယ်ဆိုတာဒီပိတ်သက်က
ကျွန်တော်တခြင်းတွေကိုနားထောင်တဲ့ပရိသတ်ရှိနေလို့ကျွန်တော်ဆိုခွင့်ရှိတယ်လှုပ်ခွင့်ရှိတယ်လို့ကျွန်တော်ခံစားရပါတယ်။အားကြောင့်မို့လို့ဒီဂျေဇုရှင်ပရိသတ်တွေကိုကျွန်တော်ဂျေဇုအယံတင်ပါတယ်။ချက်လဲချက်ပါတယ်လေးလဲလေးစားပါတယ်။ဟုတ်ကဲ့။ဟုတ်ကဲ့ဂျေဇုတင်ပါတယ်။ဟုတ်ကဲ့ပါဒါကတော့တေးတန်ရှင်ဆိုရိုးတွိတ်ဆုံမင်းမြန်တင်ဆက်ပေးခဲ့တာဖြစ်ပါတယ်။နောက်နေ့တွေမှာလည်းဘယ်နုပညာရှင်တွေကိုတွိတ်ဆုံမင်းမြန်တင်ဆက်ပေးသွားအောင်လဲဆိုတာစောင့်မျှော်ကြည့်ရှုအားပေးကြပါအောင်ခင်ဗျာ။အခုလို MCN သတင်းဌာနရဲ့ question တိုင်းစီစဉ်ကိုကြည့်ရှုအားပေးခဲ့ကြတဲ့အတွက်အထူးပဲဂျေဇုတင်ရှိပါတယ်ခင်ဗျာ။